ပဲစုံတာဆိုတော့လေဒီကတော့ဟိုစီနီယာမင်းမီတည်းဖြစ်တယ်ပေါ့နော်ပြီးတော့အရင်လှတယ်လေအရင်လှတော့ကြွေတာတော့ကိုကဟောလဲအဲ့လိုအဲ့လိုမျိုးလေးပါပဲဒါကလှတော့ရိုက်တိုင်းကြိုက်ရိုက်သူ့ငေးကြည့်တယ်အဲ့ပြမအောင်ဆုံးပြီလားသူကတော့မူကြီးကိုချစ်တော့မူကြီးမမေပဲမူကြီးမမေပဲသူကတိအဲကိုကတော့ပြိတ္တပေါ့အဲအမရဲ့ပြိတ္တတယောက်အနေနဲ့ကတော့ပြိတ္တတယောက်အနေနဲ့တေးဥဆောင်ပိုင်းနဲ့ပတ်သက်လို့ကတော့အရန်တော်ပြီးတော့အရန်ကောင်းတာတော့အများပြိတ္တတယောက်အနေနဲ့မြင်မှုနေကြဆိုတော့လေအဲအဲ့လိုမျိုးလေးတော့ရှိတာပေါ့အကြရဲနောက်ပြီးတော့လိုမျက်ခုံးလေးမျက်လုံးလေးတွေနှခမ်းလေးတွေဆိုတာလေးဟိုဘာမှဟိုဘယ်လိုပြောမလဲအပြစ်အနာစာဝို့မရှိဘူးအမောမဟုတ်ဘူးဟာမူကြီးမွေးပြီးတော့မှအဲမဟာနဲ့ဇလန်တွဲတစ်ခုရိုက်တယ်အချိဖလေးကကွန်တက်တီပေါ့အဲ့ဇလန်တွဲရိုက်တယ်ပြီးတော့အဲဒိုက်တာကိုစောအယုံနဲ့ပဲဟိုဟာလက်တယ်ရုပ်ရှင်ကားကြီးလက်တရုပ်ရှင်ဓာတ်ကြီးမှာရိုက်လိုက်သေးတယ်။ရိုက်ပြီးတော့မှအခုဘယ်လောက်လောက်ရှိပြီလဲဆိုတော့နှစ်နှစ်လောက်တော့ရှိပြီ။ဘယ်လိုပြောမလဲကိုကနုပညာလုံနေတယ်ဆိုတာကိုကလည်းတိတ်ပြီးတော့မတင်တော့တိကိုမသိတယ်။ဘယ်လိုဖြစ်နေပေါ့ဟော။ကိုကဆရာသမားတွေလောက်ပဲတိတာပေါ့။ဆက်တော်နေနည်းနည်းပြတ်သွားတာမှဒါပြောရမယ်အဲ့လိုလေးရှိသွားတာ။အမောရွှေတော့လည်းနည်းနည်းအနေအေးတာလည်းပါတယ်ပေါ့နော်အနေအေးတာလည်းပါတယ်ဆိုတော့ဟိုကိုကလာပြီးတော့အသမီးလုံမလားဆိုပြီးတော့အဲ့လိုကန်းလှမ်းတဲ့အခါမျိုးကြမှာသာဒီနုပညာတိုင်းပိုင်းနေရရှိတာဆိုတော့လေဒီကတော့အမှန်မှန်ကိုကျော်ထက်နဲ့ရိုက်နေတာကိုကျော်ထက်ရဲ့ကိုမြင့်မြတ်ရဲ့အမ်မမိုးဟေကိုစောင်းဝီမေကိုချာလီတို့နဲ့ရိုက်နေတာပေါ့ရိုက်နေနေရွှေရွှေကလည်းရှူတင်သွားလာလာပါနေတာပေါ့ပါနေတော့ပါနေတော့ရွှေရွှေပါထဲ့ထဲ့ပြီးတော့ကားနဲ့ပါသွားတဲ့သဘောပေါ့နော်အဓိကကတော့အဲဒီကားမှာကားရွှေရွှေရဲ့နေရာကသူကကိုရီးယားဆိုင်ပိုင်ရှင်ပေါ့ကိုရီးယားဆိုင်ပိုင်ရှင်နည်းနည်းပတ်စံရှိတယ်ပေါ့เนาะအဲ့လိုအနေထားမျိုးလေးဆိုတော့ရွှေဟိုလုတ်ပေးပါအောင်ဆိုပြီးတော့အနီတီတာပြောတာ ਨੇ ဟာရွှေလည်းဒီကမပါပြက်သွားတာပေါ့စင်းတော့အများကြီးတော့မဟုတ်ပါဘူးကွာပေါ့80အဲ80 80ပတ်ချာတယ်ဟုတ်တယ်ဆိုတော့မမိုးနဲ့စုံတဲ့အခန်းလေးကလုံလေးရေရှိပဲပြောတာမမိုးနဲ့ပဲစုံတာဆိုတော့လေဒီကတော့ဟိုစီနီယာမင်းသမီးလည်းဖြစ်တယ်ပေါ့เนาะပြီးတော့အရင်လှတယ်လေအရင်လှတော့ကြွေတာတော့ကိုကဟောလဲအဲ့လိုအဲ့လိုမျိုးလေးပါပဲဒါကလှတော့ရိုက်တိုင်းကြိုက်သူ့ငေးကြည့်တယ်အဲ့လိုမျိုးလေးဟုတ်ဒါမမိုးနဲ့ပထမဆုံးစုံချက်တာဟုတ်တယ်ပထမဆုံးစုံပြီလားသူကတော့မူကြီးကိုချစ်တော့မူကြီးမမေပဲမူကြီးမမေပဲသူကတိအကုန်လုံးမဲ့အခုနောက်ပိုင်းဆိုလို့ရှိရင်ရှူတင်ရလူတွေနဲ့မဟုတ်တော့ဘူးဒီပြိတ္တတွေရောအကုန်လုံးကအစားမူကြီးမမေပဲခေါ်တော့တယ်အဲကိုကတော့ပြိတ္တပေါ့အမရဲ့ပြိတ္တတယောက်အနေနဲ့ကတော့ဟိုပြိတ္တတယောက်အနေနဲ့ကသေုပ်ဆောင်ပိုင်းနဲ့ပတ်သက်လို့ကတော့အရန်တော်ပြီးတော့အရန်ကောင်းတာတော့အများပြိတ္တတယောက်အနေနဲ့မြင်မှုနေကြဆိုတော့လေအဲအဲ့လိုမျိုးလေးတော့ရှိတာပေါ့အကြရဲနောက်ပြီးတော့အခုနကပြောသလိုအမအသေးဆောင်ရင်းငင်းနေရတယ်အမမျက်နှာပြရမ်းချော့တာလေအဲ့လိုမျိုးဆိုတော့ငင်းနေရတယ်ပိုင်းလေးတွေပေါ့ဟုတ်မိန်းကလေးကတော့သဘောကျအောင်လုပ်တယ်ရုပ်ရည်မျိုးပိုင်းတိုင်းထားတာပေါ့ဟုတ်တယ်အမကလေအဲ့လိုမျက်ခုံးလေးမျက်လုံးလေးတွေနှာခမ်းလေးတွေဆိုတာလေဟိုဘာမှဟိုဘယ်လိုပြောမလဲအပြစ်အနာစာဝို့မရှိပြန်လုံးနေပြီပေါ့ပြန်လုံးနေပြီလို့ပဲပြောရမှာပေါ့ခုနကပြောသလိုရွှေကကလေးတစ်ဖက်နဲ့ဆိုတော့ရွှေကိုမရိုက်ကြဘူးလို့လည်းထင်တဲ့လူတွေရှိတယ်နောက်ပြီးတော့ရွှေကအဲ့လိုအနုပညာအဆက်အသွယ်အများကြီးရှိတဲ့လူမျိုးမဟုတ်ဘူးရွှေရောကိုကျော်ထက်ပေါ့လေအဲ့လိုမျိုးဆိုတော့အဲ့လိုနဲ့ပတ်သက်တဲ့အပေါင်းသင်းနေတယ်အများကြီးမရှိဘူးပေါ့အဲ့တော့ကိုနဲ့တည်တဲ့လူလောက်ကိုဆရာသမားလောက်ကိုနဲ့ခင်တဲ့လူလောက်ပဲကန့်နှန်းတာမျိုးရှိတော့လေနောက်ပြီးနောက်တစ်ခုကတော့အဲ့လိုဇက်နဲ့နေရနဲ့ပေါ့ဟိုကိုကမအားတဲ့ဈာတွေကရိုက်ရတာဆိုတော့ဟိုအကုန်လုံးလို့ပေါ့ပေးသမျှလိုက်ရိုက်လေရိုက်ရိုက်ဖို့လည်းမလွယ်နေပါကြည့်ရသေးရပေါ့နော်ကိုသဘောကျတယ်ကိုအတွက်ရိုက်ဖို့အချိန်ငွေ and ကိုကိုသမီးလေးတစ်ဖက်နဲ့ကိုကရရတာဆိုလေအဲ့ဒါလေးနဲ့ကိုက်ညီတဲ့ဇယုံကာရိုက်တာမျိုးဆိုလို့ရှိရင်တော့ရွှေလက်ခံပြီးတော့ရိုက်ပါလေဟုတ်အဲရိုက်မှာပေါ့ production တွေကလာပြီးတော့ငားပါစေရောအဲ့ပေါ့သူဘက်ကကလည်းမကိုကရိုက်လို့ရမှာလေနော်ကိုကရိုက်ရှင်နေဆိုပြီး on name နဲ့မရဘူးဆိုတော့အဲ့လိုမျိုးလာပါစေရောလာရင်တော့ရွှေအဆင်ပြေတယ်ဆိုလို့ရှိရင်တော့ရိုက်ဖြစ်မှာပေါ့ဟုတ်ရှိရရှိရဟိုရွှေရင်တော့မဟာနဲ့ဇလန်တွဲမှာဆိုရင်လည်းသူတွေ့ဘူးပါအဲ့ဒါမှအဲ့တော့ငငယ်လေးပေါ့အခုကြီးမှတော့တစ်ခါမှတွေ့ပြီဟုတ်ကာရိုက်တာလေရွှေရွှေကအမြဲတမ်းရိုက်ခဲ့ရပါတော့ဟာဟိုဇလန်တွဲမှာရိုက်ခဲ့တယ်ရွှေရွှေကအနိုင်ကျင့်ခံရတယ်အဲရွှေရွှေနိုင်ကျင့်ခံရတယ်
ဟိုဘယ်လိုပြောရိုးရိုးသားတယ်ပေါ့ရိုးသားတယ်ဖြူစင်နေရွှေအမြဲတမ်းအဲ့လိုမျိုးကတိုက်တာတွေရိုက်ရတာပေါ့သူများကရွှေကိုနိုင်ကျင်တယ်ဆိုတာကြီးပဲအဲ့လိုမျိုးတွေရိုက်ရတာများတဲ့အခါကျတော့တစ်ခါတလေတော့အဲ့လိုဗန်ပေါ့နော်ဗန်ပုံစံနေလုံးကြည့်ကျင်တယ်ကွာပြန်နိုင်ကျင်တယ်အနိုင်ကျင်နေတာရယ်လို့တော့မဟုတ်ဘူးပေါ့နည်းနည်းဟိုအစ်အစားဆိုရွှေအတွက်အဲ့ဒါရှိမယ်ဗန်ပုံစံဖြစ်မယ်ပြီးတော့နောက်ပြီးတော့ဟာတာပုံစံနေအဲဒီနေအသွက်တွေရှိရပုံသဘောကြတယ်ပေါ့နော်ဒါပေမဲ့လေကိုယ်ခုနပြောတဲ့နေရာလေးပဲလာပြီးတော့ငါကြောက်အဲ့နေရာလေးကိုရိုက်ရတာဆိုတော့အဲ့လိုဖြစ်တဲ့ဟာလေးရိုက်ချင်တယ်စိန်ခေါ်မှုတစ်ခုပေါ့နော်ကိုယ်အတွက်ကိုယ်လုံမြန်လုံနိုင်မလားပေါ့လုံကြည့်ချင်တယ်ရွှေကတော့ပုံမှန်ပါပဲပုံမှန်ဆိုကိုယ်မိသားစုနဲ့သွားတဲ့ life style မှာပဲဒါဟိုတရုတ်ဆောင်နေနေဆိုလဲတရုတ်ဆောင်နေမှာတာမန်တိုင်းမှာပဲရွှေဟောအများကြီးသူလူစံပြောင်းလဲသွားမှာတော့မရှိပါဘူး